贼抓了也干那嘛，绵绵山山都在牧羊人里面，比如路啊，都在牧羊人路回来，路来我们绵绵亚细人嘛，对。比如路不能来，我们绵绵亚细人。Hotel khí đoá vùng dì thả nà nè, mẹ mà nàng sáng yá tiêu tàn yông nô ưu sáng xì dì nè. Tiêu mẹ mà hotel khí đoá tàn mùi vàng chóng tên nàng gù, sá tì mà lạ sá lì yá kà sá vi. Tù nà bò lông quý nà gà, spô hotel mà tà lạ chà phân lì tòa vù xì bà lè. Tên nàng phùm mùi khá nà gù rò, sá tì mà sá tông yá nì gà bìu lô khè vi. Tiêu tàn mù Mr. Chan nè, khí đoá lông ngàn phô chô ốc thà ưu yàng vùng nô bà vùng. Hotel lông ngàn lô gà nì chà rè tiêu lông ngàn xì nùi lè tà yào khè chà bà rè.ဒီတဲ့နာမှာတော့တရုတ်နိုင်ငံယူနန်ပြည်နယ်ကတဲဟုံဗိုကေရှင်နယ်ကောလိပ်ကလာရောက်သင်ကြားပေးမှာဖြစ်ပါတယ်။အဲ你好我叫彭玉娟我来自云南德宏职业学院ကျမနာမည်ဖုန်းယီကျွမ်းပါကျမကယူနန်ပြည်နယ်တဲဟုံအသက်မွေးဝမ်းကြောင်းကောလိပ်ကလာတာပါကျမကကျောင်းသားတွေအတွက်တရုတ်စားသောက်ဆိုင်ရင်ကျေးမှုနဲ့ဝန်ဆောင်မှုတွေကိုသင်ကြားပေးမှာပါဒီတဲ့နန်းကကျောင်းသားတွေအတွက်အထောက်အကူဖြစ်လိမ့်မယ်လို့ယုံကြည်ပါတယ်တန်ယုံအနေနဲ့အခုလိုအခွင့်အရေးပေးတာကိုလည်းဝမ်းသာပါတယ်။နောက်ကိုလည်းမြန်မာတငယ်ချင်းတွေနဲ့အတူဒီလိုသင်တန်းတွေအများကြီးလုပ်သွားနိုင်မှုမျှော်လင့်ပါတယ်ကျောင်းသားတွေအတွက်ငိုရသည်ဆိုပေမဲ့မြန်မာနိုင်ငံဟိုတယ်နဲ့ခရီးသွားလုပ်ငန်းဟာလက်တလုံးမှာအရင်နှစ်ကထက်ဧည့်သည်ဝင်ရောက်နှုန်း22ရာခိုင်နှုန်းပိုများလာပါတယ်မြန်မာနိုင်ငံမှာဟိုတယ်ပေါင်း1500ကျော်ရှိနေပြီးသဘာဝပတ်ဝန်းကျင်ကောင်းမွန်မှုနဲ့ရှေးဟောင်းအမွေအနှစ်တွေရှိနေတဲ့အတွက်ခရီးသွားလုပ်ငန်းတိုးတက်ဖို့အလားအလာတွေလည်းတွေ့နေရပါတယ်ဟိုတယ်နဲ့ခရီးသွားလုပ်ငန်းတိုးတက်လာမယ်ဆိုရင်လူငယ်တွေအတွက်အလောက်ကန်ခွင့်လန်းတဲ့ဒေသန္တရဖွံ့ဖြိုးမှုတွေလည်းရှိလာမှာပဲဖြစ်ပါတယ်ကျွန်တော်တို့ဟိုတယ်တွေကိုဟိုတယ်နဲ့ခီးသွားလုပ်ငန်းတွေကိုလူငယ်တွေရပါတော့เนาะအဲကျွန်တော်တို့ဟိုစိတ်ဝင်စားလာကြတယ်အဲစိတ်ဝင်စားလာတဲ့အခါမှာကျွန်တော်တို့ပထမအဆင့်နေနဲ့လုပ်ငန်းတစ်ခုလုပ်မယ်ဆိုရင်ဒါသူ့ရဲ့ကျွမ်းကျင်ရကျွမ်းကျင်ရကျွန်တော်တို့သူလုပ်ချင်တဲ့သူဝါသနာပါတဲ့အဲသင်တန်းပေါ့เนาะဥပမာဆိုဟိုတယ်ဆိုလဲဝန်ဆောင်မှုဆိုင်ရာသင်တန်းသင်တန်း၄မျိုးရှိပါတယ်နောက်ဟိုတယ်မန်နေဂျမန့်သင်တန်းတွေရှိပါတယ်ဒီပြင်လဲခီးသွားဆိုင်ရာမှာလဲသူ့ဘာသာရပ်ပေါ်မှာမူတည်ပြီးတော့အဲသင်ကြားနိုင်တဲ့သင်ခန်းစာတွေရှိပါတယ်ဒါကိုယ့်ရဲ့ဝါသနာပေါ်မူတည်ပြီးတော့မှကိုကလေးလာသင်ကြားပြီးထိုက်သင့်တဲ့လုပ်ငန်းကျွမ်းကျင်မှုကိုကျွန်တော်တို့ဝန်ကြီးဌာနနဲ့သက်ဆိုင်ရာကျောင်းတွေကပေးတဲ့ဒါ certificate ဝန်ကြီးဌာနရဲ့အသိမှတ်ပြုတဲ့ certificate ကိုရရှိပါမယ်ရရှိတဲ့အခါမှာလူငယ်တွေကလုပ်ငန်းကိုဝင်တဲ့အခါမှာသူ့ရဲ့အရေးချင်းသူ့ရဲ့ကျွမ်းကျင်မှုကိုကြည့်ပြီးတော့မှအဲဒီလုပ်ငန်းတွေကသူတို့အတွက်အလောက်ကအခွင့်အလမ်းတွေအများကြီးရလာပါတယ်သူတို့အတွက်လည်းလွန်စွာမှအကျိုးရှိပါ